ဘရဘူရောမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်ရှင်ဇနကမြို့ဝန်သားကြီးကိုကျင့်အပိတမအပိုင်း20အိတ်တာအကြောင်းညူစုခြင်းမနာလိုခြင်းသဘောတို့သည်အိတ်တာပင်သည်ထို့ကြောင့်အိတ်တာရှံမှုလွန်ညူစုဤဟုဆိုခဲ့သည်သူတစ်ပါးလှကြောင်းဥစ္စာပေါ်ကြောင်းပညာတတ်ကြောင်းအကျင့်ကောင်းကြောင်းစသောဂုဏ်သတင်းများပြောပြလာလျင်မနာလိုခြင်းနားမထောင်လိုခြင်းနားမထောင်လိုတာမကတော့ပဲဈီးကွက်လောက်တော့ငတိုင်းလှရဲ့ဒီလိုယုံတော့ခြုံတိုင်းရှိရဲ့စသဖြင့်နှုတ်ခမ်းစုကပါဇက်ရွယ်ကမျက်စောင်းထိုးကနဲ့ပြောဆိုကဲ့ရဲ့တက်ခြင်းသည်အိတ်တာသဘောကြီးသည်ကြည်ရသားတို့ကဲ့ရဲ့ရာ၌ကဒီထန်းသည့်မှုန့်မျိုးတော့ဘယ်ထန်းပင်အောင်ဆိုကောက်လို့ရနိုင်တယ်ဟုဆိုလေရှိကိုယ်တသာမနာလိုအကြံတူရန်သူအလုတ်တူညူစုဟုဆိုရိုးရှိသည့်အတိုင်းဤအိတ်တာသည်အလုတ်တူ၏ကုထက်တာနေသူ၏အပေါ်မှာဖြစ်တတ်သည်နဗိသေးကရွှေသေး၏အပေါ်မှာအိတ်တာဖြစ်ဖို့ခဲရင်တော်လဲရွှေသေးချင်းချင်းနဗိသေးချင်းချင်းယဟန်တန်ကအချင်းချင်းဓမ္မကတိခအချင်းချင်းစာချဖုံးကြီးအချင်းချင်းဇရာတော်အချင်းချင်းအတင်းပြောကအိတ်တာဖြစ်တတ်ကြသည်သူ၏ကံစွမ်းဉာဏ်စွမ်းဝရိယစွမ်းကြောင့်မိမိထက်တာလွန်၍တူတက်နေသူကိုအတင်းဖြင်းပြောကအိတ်တာဖြစ်မှုကြောင့်ထိုသူမှာအကျိုးမရောက်ဖဲမိမိမှသာပညာရှိတို့အထင်သေးခံရမိအပြင်ဘဝတန်တရား၌လည်းယခုထက်အောက်ကျဖို့အကြောင်းမကောင်းသောတရားတစ်မျိုးဖြစ်၍စင်စစ်ပယ်ရှားထိုက်လာပေသည်မြကူကိုမနာလိုသောဝတ်များဟိမဝန္တာတောင်းမြောက်ကူအတွင်း၌ချင်းစိတစည်းအောင်းနေသူကြီးမနီမဝေးမှလည်းဝက်အများနေကြသည်ထိုဝက်တို့သည်မြောက်ကူအတွင်းကချင်းစိကိုမြင်နေရသဖြင့်အမြဲကြောက်ရွံ့ကမြောက်ကူ၏အယောင်ကိုပင်အပြစ်မြင်နေကြ၏အခါတစ်ပါး၌ထိုဝက်များတိုင်ပင်ကရွံ့ညွန်တဲ့၌လူပြီးလျင်ထိုညွန်ဖြင့်မြောက်ကူကိုအယောင်မှိန်သွားအောင်ပွတ်တိုက်ကြလျာမြောက်ကူမှာအယောင်မညှို့ပဲတိုး၍ပြောင်းလာလေသည်ထို့သူမိမိတဲ့သားသူကိုမနာလို၍အပြစ်ပြောလျင်မိမိမှသာအနေခက်၍အထက်တန်းရောက်ပြီးသူမှာတိုး၍သာပြောင်းပွဲရှိလေသည်အတုကန္တနာပရဝံမနာစကားပြောသောအခါဖြစ်စေစာရေးသောအခါဖြစ်စေမိမိကိုမြှောက်၍မြှောက်၍ဂုံဖော်၍ပြောဆိုရေးသားခြင်းကိုအတုကန္တနာကိုအတ္တမိမိကိုယ်ကိုအုတ်ကန္တနာချီမြောက်ခြင်းသူတစ်ပါးကိုရှုံချ၍အပြစ်တင်၍ပြောဆိုရေးသားမှုကိုပရဝံဘနာကိုပရသူတစ်ပါးကိုဝံဘနာရှုံချခြင်းထို့တွင်အတုကန္တနာအမှု၌မိမိကိုယ်ကိုတာယာသောလောဘနှင့်အထင်ကြီးသောမာနများဖြစ်တည်းပရဝမနာအမှု၌ကယခုပြနေသောအိတ်တာနှင့်မလိုမုန်းထားသောဒေါသတဘောဖြစ်တတ်လေသည်ဂုံဖော်ပုံစကားပြောဆိုရာစာရေးသားရာတို့၌မိမိတက်သည့်နားလေကြောင်းမိမိဥစ္စာပေါ်များကြောင်းအမျိုးဆွေကြီးကြောင်း BAMA အောင်ကြောင်းသူများနှင့်ပြိုင်ဆိုင်စဉ်တုန်းကမိမိအနိုင်ရခဲ့ကြောင်းယခုကအောက်ကျ၍နေရစေကားမူရှိခါတော့ကရွှေထီးဆောင်ခဲ့ရဘူးကြောင်းဖုံးကြီးဖြစ်လျင်ဖုံးကန်းကြီးကြောင်းမိမိဤတကားတကမတို့ပစ္စည်းဥစ္စာပေါ်များကြောင်းယာဓူးကြီးကြောင်းမိမိဆောင်မွေးပွဲအောင်ကြောင်းတရားဟောကောင်းကြောင်းစာချကောင်းကြောင်းရွှေငွေဖြစ်ကြောင်းစသဖြင့်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေဂုံဖော်တက်ကြလေသည်ဤသို့ဂုံဖော်ကြရဝဲအစီချင်းနေဝသူတို့အပေါ်မှာအထိုက်အလျောက်အကျိုးရှိမည်ဖြစ်တော်လဲစင်းသားသူတို့ကမူဤသူဟာဥကြောင်ကြောင်ကြီးပဲဟုအထင်သေးတတ်ကြသည်သူဖြစ်၍စကားပြောရာစာရေးရာတို့၌ဂုံဖော်ခြင်းဟုသောအတုကန္တနာအမှုကိုတတိပြု၍ရှောင်သင့်ပေသည်
ကုံဖော်တင်သောအခါတခါတည်းရန်ကုံဖော်တင်သောအချက်များလည်းရှိတတ်သည်ထိုအချက်များကမိမိကုံကိုဖော်မပြောလျင်မိမိလုပ်ကိုဖြစ်စေမိမိစကားမိမိတရားကိုဖြစ်စေသူတပါးတို့ကအထင်သေးွယ်ရှိသောအချက်တည်းထိုကဲ့သို့အချက်များ၌ကမိမိကုံကိုထိုက်သလိုထုတ်ဖော်ရပါမည်ထိုကဲ့သို့မိမိလုပ်မိမိစကားကိုလေးစားစေလို၏ဂုံဖော်ခြင်းကမာနမဟုတ်ပါမိမိလုပ်မိမိစကားကိုတွင်ကြအောင်အမောတင်တဲ့စီစဉ်တတ်သောအတိလိမ်ပါပဲဖြစ်ပါသည်ရှုတ်ချမှုသူတစ်ပါးကိုရှုတ်ချတတ်သောပရဝမနအမှုလည်းတတိမထားတတ်သူ၏စာအရေးသားစကားအပြောအဆိုများ၌တွေ့ရတည်းကြာရသူတိုင်းကအထင်မြင်သေးအောင်နှိမ့်ကြသွားအောင်သူတစ်ပါးကိုရှုတ်ချခြင်းသည်ရုပ်မှဆူရွာလာ၏သို့သောတကယ်ရုပ်မှသူကိုအများလူတို့ကဖြစ်စေမိမိနှင့်ယင်းနေသူတို့ကဖြစ်စေအထင်ကြီးနေရ၌ကတိုင်းသူပြည်သားတို့မိမိနှင့်ဆက်သူတို့အထင်မှားရလျောင်အခအခွင့်အလိုက်ရှုတ်ချတိုက်ပြီသို့သောသူတို့အများကအထင်ကြီးနေသူကိုအပြစ်ပြ၍ရှုတ်ချရဝဲတတ်တည်ခံမရလျင်မိမိကိုယ်ပင်ယင်းနေသူတို့ကပါအထင်မှားတတ်သောကြောင့်တတိထား၍ရှုတ်ချတင်မှရှုတ်ချပါလေကြာဘူးဒီမှာကျောင်းတော်ကနေကျောင်းအမတို့သည်မိမိတို့ဖုန်းကြီးကိုယဟန္တာလောက်ပင်ကြီးညိုနေကြ၏အခါတစ်ပါးသောအလူတလူ၌တန်ငါဆင်ရတွင်မိမိတို့ဖုန်းကြီးကိုမမြင်ရသောကျောင်းတကားသည်ဖုန်းကြီးနေမကောင်းဘူးထင်၍ကျောင်းသို့သွားလေသည်ထိုအခါမိတင်ကုန်မှမိကိုထွက်နေသည်ကိုမြင်၍ချောင်းကြည့်မိရာဖုန်းတော်ကြီးကိုယ်တိုင်ကြုံကြုံနေသည်ကိုမြင်ရသဖြင့်စက်သိန်းထကစိတ်မချမ်းမသာနှင့်ကျောင်းအမကိုပြန်ပြောလေရာကျောင်းအမကငါကျောင်းတကားစိတ်ပေါက်ပြန်လာပေါ့ဟုဆိုရင်၍အရကတို့လာကြပါဦးကျုပ်တို့ကျောင်းတကာဘာဖြစ်လာမှန်းမသိပါဘူးဟုအော်လျာကျောင်းတကာသည်လွန်စွာရှက်၍တက်တက်အယူပြောက်သလိုလှုပ်၍ရောက်လာသူတို့အားဘာမှမဖြစ်ကြောင်းပြောပြရလေသည်ထို့နောက်အိယာဝင်မှတခါပြောပြန်လျာရှင်းနေတိုင်းကျောင်းအမကအော်မီလှုပ်ပြန်သောကြောင့်ကျောင်းအမကိုတောင်းပန်ကနောက်နောင်အခါဖုန်းကြီးကျုပ်ကြော်စွာသောအမှုမှန်ကိုမိသူကိုမြတ်မပြောဝင်တော့ချေဤတို့လျင်တချို့အပြစ်များကိုပြောပြရ၌ပြောဆိုသူကိုပင်အယူအထင်ခံရတတ်သောကြောင့်အခါအခွင့်ကိုကြည်ကပြောတဲ့မှပြောဆိုရပါမည်တို့ရတွင်မိမိအိမ်သားအိမ်သူစားသောအလွန်ယဉ်နီးနေသူတို့ကိုကမယုံကျင်နေပါစေရုပ်မှသူအထင်ကြီးနေလျင်ကျိုးရင်းရဲ့တတိပေးထားခြင်းသာအမျှော်မြင်ကြည့်ရရောက်သဖြင့်ထိုရုံမှသူ၏အဖြစ်ကိုပြောထားသင့်ပေသည်အပိုင်း20ပြီ